ကာယုန်နယ်မိသားစုကဦးဆောင်ပြီးအဖိုးတထောင်အဖွားတထောင်ခေါင်းစဉ်နဲ့ဘိုးဘွားတထောင်ဝင်းကျင်ကိုပူဇော်ကြတော့ပွဲကိုဇန်နဝါရီလ၄ရက်နေ့ကရန်ကုန်မြို့မယံကုန်းမြို့နယ်နေရက်ကွက်မှာရှိတဲ့ညညရေးလမ်းမှာပြုလုပ်ခဲ့ပါတယ်။အဲဒီကြတော့ပွဲကိုကာယုန်နယ်မိသားစုကနှစ်စဉ်ပြုလုပ်နေတာဖြစ်ပြီးအသက်80အထက်ပူဇော်ကံအဖိုးအဖွားတထောင်ဝင်းကျင်ကိုကိုယ်တိုင်ပူဇော်ကြတော့တာတွေငွေကြေးနဲ့အသုံးဆောင်ပစ္စည်းတွေကိုလူရန်တာတွေအဖိုးအဖွားတွေကိုငွေကြေးထိတတ်မှတ်တဲ့အဝတ်အစားအသုံးဆောင်ပစ္စည်းတွေကိုမဲဖောက်ပေးတာတွေပြုလုပ်ခဲ့ကပြင်ပကစေတနာအလူရှင်တွေကလည်းထပ်မံလူရန်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။လူရန်မှုနဲ့ပတ်သက်လို့ကောက်ရွံ့ွယ်လူမှုအကျိုးပြုအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးတောင်းစိန်ကအခုလိုပဲပြောပါတယ်ဟုတ်လောက်ရတဲ့အလုပ်တွေကိုလည်းပြည်ပြည့်ပြည့်တယ်လေ။ဘာဖြစ်လို့ကိုယ်တိုင်လည်းလိုအပ်တာအားလုံးစိုက်တယ်။ဘေးပတ်ဝန်းကျင်မိတ်ဆွေတွေကလူမယ်ဆိုရင်လည်းကျွန်တော်ပူးပေါင်းပြီးတော့လုပ်ကြတာပေါ့။ကျွန်တော်တို့ကဟိုဒီလူတွေအကျိုးရှိမဲ့အလုပ်ကိုပဲဦးတည်ပြီးတော့ကျွန်တော်တို့လုပ်တာ။ကျွန်တော်တို့လုံဆောင်ချက်ကတော့တစ်နှစ်မှဆိုရင်အဲဒီအဖိုးတက်တော်ဘွားဆောင်ကိုကျွန်တော်ပူဇော်ကြတော့တယ်။နောက်ပြီးတော့ကျွန်တော်တို့အင်းစိန်စေယုံတို့စေယုံကြီးတွေမှာခွဲစိတ်ရမယ်လူနာတွေပေါ့နော်။ခွဲစရမယ့်လူနာရဆင်းလဲဆင်းရဲတယ်ဆိုရင်ကျွန်တော်တို့ငွေ9000ကျွန်တော်တို့ဘက်ကကြတော့တယ်နောက်ကျွန်တော်တို့မိတ်ဆွေတွေကိုလည်းစီယုံပြီးတော့ပေါ့သွားကြတော့ကြတယ်အဲအဲ့ဒါလည်းလုပ်တယ်နောက်ပြီးတော့စံရောင်းတဲ့အလုပ်ကိုတော့အခုအဓိကလုပ်တာပေါ့နော်စံဆိုရင်ကျွန်တော်တို့တစ်နှစ်ခွဲလောက်ရှိတယ်စံတစ်ပြည်ကျွန်တော်တို့1200ပေါက်တဲ့စံကို900နဲ့ကျွန်တော်ချရောင်းတယ်ဒီလူတွေစားဝတ်နေရေးတစ်ဖက်တစ်လမ်းတက်တောင်ဆိုပြီးတော့ကျွန်တော်လုပ်ပေးပါတယ်ဒီအသက်ကြီးတဲ့လူတွေများတော့အပြင်တချို့ကြတော့လေဟိုဂရုမစိုက်တော့ဘူးလေဂရုမစိုက်တဲ့ခါကျကျွန်တော်တို့ကအဲ့လိုလှုပ်ခြင်းအပြင်သူတို့အရေးယူအရေးတယူရှိတယ်ဆိုသူတို့ဘက်ကလည်းအရန်ကောင်းပါလေကျွန်တော်ကလည်းလှုပ်ပြရတာ BD ဖြစ်ပါတယ်80တဲ့အပိုးပွားဆိုရင်ကျွန်တော်ကငွေ2000ကျွန်တော်ဘက်ကတူပါတယ်80အောက်ဆိုရင်တော့1000ခွဲတူပါတယ်ကျွန်တော်တို့ကကပ်ပြားတွေပြထားတယ်။ကျွန်တော်အမေရဲ့ပုံ၊ညီမရဲ့ပုံနှစ်ပုံရိုက်ထားတဲ့ပုံလေးတွေကျွန်တော်တို့ဖေးရတယ်။အဲ့ပုံလေးတွေကိုသူတို့မပြောက်အောင်အဲ့ကပ်ပြားတွေသိမ်းခိုင်းတာ။အဲ့ကပ်ပြားမှာရှိတဲ့နံပါတ်နဲ့သူတို့ရဲ့နာမည်အသက်နော်သူရဲ့အမှတ်စဉ်အဲ့အလေးတွေကြည့်ပြီးကျွန်တော်တို့ကောက်ရပါတယ်။နောက်ရက်ွက်လူကြီးတွေကလည်းလိုက်ပို့ပါတယ်။သူ့လမ်းထဲမှာအဖိုးအဖွားတွေမကြံခဲ့အောင်သူတို့ကိုယ်တိုင်လိုက်ပြီးတော့ကျွန်တော်တို့ကူညီတယ်။ပူဇော်ကံအသက်80အထက်အဖိုးအဖွားတွေကိုရက်ကွက်အလိုက်စီးရင်ကောက်ယူမှုတွေကိုရက်ပေါင်း20လောက်ကြိုတင်ကကောက်ယူပြီးစီးရင်ပြုလုပ်ထားတာဖြစ်တယ်လို့သိရပါဗျ။လူရမ်းမှုတွေနဲ့ပတ်သက်လို့ပူဇော်ကြော့ကံအဖိုးဦးလှနွယ်ကလည်းသူ့ရဲ့ခံစားချက်တွေကိုအခုလိုပြောပါဗျ။ဒီလိုအလူဒါနာမျိုးဟာသူ့တို့ကိုယ်တိုင်အလူခံပြီးတဲ့အချိန်မှလည်းကိုယ်မိသားစုတွေလည်းဒီလိုစိတ်ဓာတ်မျိုးတွေကြော့ခံပြီးကိုမိသားစုတွေလည်းဒါမျိုးတွေအတူอยู่ပါကောင်းတဲ့အတူဟိုကားကိတ်နာနာစားကောင်းမတဲ့လူတွေနမူနာယူကြပါသူကတိုက်တွန်းနော်ပြန်လည်းမကြည့်နဲ့ကိုအိမ်ကလည်းဒီလိုအလူဒါနာကိုကိုကအလူခံပြီးတဲ့အခါကိုမိသားစုတွေမှာဒါမျိုးတွေဒရာစိတ်ကလေးပေါအောင်ကိုကပြန်ပြီးတော့ပြောစီပြနော်အဲ့ဒါဒရာပွားဖို့အဲ့ဒါဘုရားဘာသာနည်းညာဦးပြောရရင်ကျွေးမွေးမပြည့်ဆောင်ရွက်စီမံသူကန်တိုက်စီပြည်ညဝူစောင့်လီမျိုးနော်ယူနာတယ်သာသမီတွေတာဒီမိသားစုတွေဟာအဲ့ဒီစောင့်လီမျိုးနော်တဲ့အချက်ကျော်လွန်ပြီးတော့ဥဆိုရင်ဗမာတပြည်လုံးသွားနေတယ်လေဒီလိုအလူဒါနာမျိုးဟာတွေ့ခဲ့ကြုံခဲ့ရှားလဲရှားပါသေးတယ်နော်ဘုရားဘာသာဘောင်းတယောက်ဒီမှာဒါတိုင်းတူလို့အလေးအမြတ်ပြုရမယ့်ပုံစံအဲ့ဒီကောက်ရွံ့ွယ်မိသားစုဟာအခုလိုအဖိုးဖွားတွေကိုနှင်းစင်လူရမ်းမှုတွေပြုလုပ်တာအပြင်အဓိကလူရမ်းမှုအနေနဲ့ငွေကြေးချိုတဲတဲ့သူတွေကိုငွေကျပ်1200ပေါက်ဈေးရှိတဲ့စံတပြည်ကိုငွေကျပ်600နဲ့ဈေးလျှော့ရောင်းပေးတာအင်းစိန်ဈေးုံနဲ့ဈေးုံကြီးမှာရှိတဲ့ငွေကျင်းမပြည့်စုံတဲ့ခွဲစိတ်လူနာတွေကိုငွေကြေးလူရမ်းနာတွေပြုလုပ်ပေးခြင်းစတဲ့လူရမ်းမှုတွေလည်းပြုလုပ်နေတယ်လို့သိရပါဗျ။